COVID ကာလတခြားပြည်တွင်းမှာပိတ်သိမ်းခဲ့ရတဲ့စက်ရုံအလုပ်ရုံပေါင်း300ကျော်ရှိနေပြီးတော့အများစုကလှုပ်သားရထောင်ချီအသုံးပြုနေတဲ့ CMB စက်ရုံတွေဖြစ်ပါတယ်ဇာချီပြဖို့ထားပါတယ်ရှင်COVID-19 ရောဂါကာလတခြားပြည်တွင်းမှာပိတ်သိမ်းခဲ့ရတဲ့ဆက်အလုံပေါင်း300ကျော်ရှိနေပြီးအများစုကလုံသားရထောင်ချီအသုံးပြုနေတဲ့ CMB ဆက်ယုံတွေဖြစ်ပါတယ်။ဒါအပြင်လက်ရှိကာလမှာလုံသားတွေကိုဥပဒေနဲ့အညီရောဂါနှစ်နာချေးတွေပေးချေပြီးပိတ်သိမ်းတာတွေထက်လုပ်ငန်းရှင်တွေပြေးတာတွေလည်းရှိနေတာပါ။ဒီလိုအခြေအနေတွေကြောင့်အလုပ်သမားတွေရဲ့ဥပဒေပါရပိုင်ခွင့်တွေမဆုံးရှုံးစေဖို့လေလံတင်ရောင်းချရေးအတွက်ကိုပါတိုင်းဒေသကြီးအစိုးရဖွဲ့နဲ့ပေါင်းဆက်ဆောင်ရွက်နေတယ်လို့ဆိုပါတယ်။ COVID-19 ကာလတွေအကြောင်းမျိုးမျိုးနဲ့သူတို့လူမာရီတွေတဝါးကနေမပြနိုင်လို့အတွေ့ဖြစ်ပေါ်သွားရင်တော့ကျွန်တော်တို့ကခုနဥပဒေပါရပိုင်ခွင့်ကိုတော့မဆုံးရှုံးရလေအောင်ကျွန်တော်တို့ကသက်ဆိုင်အတိုင်းကြာကြီးဆိုတာပေါ့နဲ့ဝန်ကြီးဌာနရဲ့ဥပဒေနဲ့ကျွန်တော်တို့ကစီးကျက်ပြီးတော့မှဆုံးရှုံးသွားတဲ့အခါကိုပြန်လည်ရရှိစေရေးအတွက်ထွက်ပြေးသွားတဲ့အတွက်ကျွန်တော်တို့ရောင်းရတာကမှနိုင်ငံတကာညှောင်းချခြင်းဆိုရဲဟာဥပဒေအတိုင်းကျွန်တော်တို့ဆက်လက်ပြီးတော့လူမာရီတွေကျူးခန်းကဝန်ကြီးရရှိအောင်ကျွန်တော်ဆောင်ရွက်လည်ရှိပါတယ်ကျွန်တော်တို့လူမာရီတွေဥပဒေပါရပိုင်ခွင့်ရဆုံးရှုံးစေရေးအတွက်ကိုလူမာဝန်ကြီးဌာနနဲ့ကျွန်တော်တို့တိုင်းဒေသကြီးစုဝါအဖွဲ့လူသမားလူစွမ်းအချင်းမြင့်ဝင်းကြီးနဲ့เนาะကျွန်တော်တို့ပေါင်းဆက်ပြီးတော့ဆောင်ရွက်လေးရှိနေပါတယ်လက်ရှိကိုဗစ်ကာလကအလုပ်သားတွေအတွက်အလုပ်ကိုင်းတဲ့ဝင်ငွေဆုံးရှုံးမှုတွေအများဆုံးဖြစ်ပေါ်စေတဲ့ကာလဖြစ်ပြီးစက်ရုံတွေပိတ်သိမ်းတာတွေနေတွေကနေရန်ကုန်ကိုပြန်လာလို့မရရှိနိုင်တဲ့အခြေအနေတွေကြောင့်အလုပ်ကိုင်းခွင့်လန်းရှားပါတဲ့အခြေအနေကိုကြုံနေရတာလို့မြန်မာနိုင်ငံလုံးဆိုင်ရာအလုပ်သမားတမကများအဖွဲ့ချုပ်ရဲ့အဖွဲ့ဝင်တဦးကပြောပါတယ်တော့ကိုဗစ်ကြောင့်ဆုံးရှုံးတာကတော့ကျွန်တော်အခုလက်ရှိပေါ့နော်စစ်တမ်းရဆိုရင်တော့ဟိုကောက်နေတဲ့စစ်တမ်းရဆိုရင်တော့အများစုကတော့ဒီကိုဗစ်ကြောင့်ငွေဆုံးရှုံးနေတာလေနော်ငွေဆုံးရှုံးနေတာလေဒီအစိုးရဌာနကလည်းပေါ့နော်ဒီလူမှုပလောင်ရေးနဲ့ပတ်သက်ပြီးတော့ပေးမဲ့ဆိုတဲ့ဟာမျိုးတွေပေါ့နော်ဒီ40ကိုင်းလုံး60ကိုင်းလုံးပေးမဲ့ဟာမျိုးတွေကဟိုမရတဲ့ဟာတွေအများကြီးရှိတယ်မရတဲ့လူမှားတွေပေါ့နော်မရတဲ့လူမှားတွေအများကြီးရှိတယ်အဲ့ဒါတွေကျွန်တော်ဒီတိုင်းတာမှာဆိုတော့တော်တော်များရှိတယ်ခင်ဗျဟိုလောက်ကိုင်းဆုံးရှုံးတာလေပြောချင်တာဆိုတော့ကျွန်တော်ကိုဗစ်ပထမလိုင်းမှာပထမလိုင်းမှာအခုကဆိုးရည်စိတ်ကြီးရှိတော့အကုန်ကြာပြန်ကြတယ်ကြာပြန်ကြတဲ့အခါမှာရံကုန်ပြန်တက်လာလို့မရဘူးအခုချိန်မှာအခုချိန်ရံကုန်ပြန်တက်လာလို့မရဘူးအလောက်ကန်လုံးလုံးမရတဲ့အခါမျိုးရှိတယ်အခုဆိုးဆောင်ကြီးပိတ်ထားတဲ့ကြောင့်မလို့ဟိုပိတ်ထားဆောင်များတယ်ပိတ်ထားဆောင်များတဲ့ကြောင့်မလို့သူအနေနဲ့ဒီအလောက်ကန်ခွင်လန်းလဲရံကုန်ရှားပါသွားတယ်အလုပ်သမားညွန်ကြားရေးဦးစီးဌာနရဲ့လှလိုက်ထုတ်ပြန်တဲ့ပြည်တွင်းလောက်ကန်ရရှိမှုစီးရင်တွေအရကိုဗစ်ပထမလိုင်းစတင်ချိန်မတ်လကနေမေလလောက်အထိပြည်တွင်းလောက်ကန်ရရှိမှုကလှဆင်ပြင်းပြလူရေ2000ကျော်အထက်မှာရှိခဲ့ပေမဲ့ဇွန်လကနေနိုဝင်ဘာလအထိတနင်္ဂနွေလုံးပြင်းပြအလုပ်ရရှိသူဦးရေက2000အောက်ကိုကျဆင်းလာခဲ့တာပါအရင်ကလှဆင်အလုပ်ကန်ခွင့်လန်းအများဆုံးပေါ်ဆောင်ပေးနိုင်တဲ့ရန်ကုန်တိုင်းဒေသကြီးမှာပင်အလုပ်ကန်ခွင့်လန်းရရှိမှုကပြီးခဲ့တဲ့အောက်တိုဘာလလောက်ကစပြီးလူရေ2500အောက်ကိုကျဆင်းနေတာပါဒီလိုအလုပ်ကန်ရရှိမှုကျဆင်းနေပေမဲ့အလုပ်ကန်ကပေါင်းစုံကအလုပ်ပြုတ်ခဲ့ရတဲ့အလုပ်သမားကတော့3သိန်းထက်မှရှိလာပြီးစက်မှုလုပ်ငန်းကဏ္ဍက2သိန်းဝန်းကျင်လောက်ရှိနေတာပါထပ်မံပြီးစက်ရုံပိတ်သိမ်းတာတွေလုပ်ငန်းရှင်နိုင်ငံသားထွက်ပြေးတာတွေလည်းရှိနေတာမို့အလုပ်လက်မဲ့ဥယေကပုံမှုပြီးတိုးနေတဲ့အနေထားပါကျွန်မစာကြည့်ပါ